VOATV သတင်းလောအစီအစဉ်ကိုဆက်လက်ထုတ်လွှင့်နေပါတယ်။အခုဆက်လက်ပြီးတော့ကမ္ဘာသတင်းမီဒီယာတွေမှာဖော်ပြတဲ့မြန်မာနိုင်ငံဆိုင်ရာဆောင်ပါတချို့ကိုမှအင်ဂျင်နင်းကတင်ပြပါလိမ့်မယ်ရှင်။မင်္ဂလာပါ။ကမ္ဘာသတင်းမီဒီယာတွေမှာရေးသားဖော်ပြနေတဲ့မြန်မာနိုင်ငံဆိုင်ရာဆောင်ပါတွေကိုမူရင်းအပေါ်မပြတ်ကောက်နှုတ်တင်ပြနေတဲ့အစီအစဉ်ကနေကြိုဆိုပါရစ်။ကျွန်မအင်ဂျင်နိုင်ပါ။ဒီတစ်ပတ်အတွက်အရင်ဆုံးတင်ပြမှာကတော့မြန်မာနိုင်ငံမှာတိုင်းရင်းသားတွေနဲ့ပဋိပက္ခရှေ့တန်းရောက်လာနေတဲ့ရခိုင်ဆိုတဲ့ခေါင်းစဉ်နဲ့အယ်ဂျာဇီးယားမှာအန်ဒရူးနက်ကမ်ဆန်နဲ့လွန်မင်းမောင်ပူတွဲရေးသားထားတဲ့ဆောင်းပါးကိုအရင်ဆုံးကောက်နှုတ်တင်ပြမှာပါ။လွန်ခဲ့တဲ့တစ်နှစ်ကရခိုင်ပြည်နယ်မှာနယ်မြေလုံခြုံရေးစခန်း၄ခုကိုအေးအေးရခိုင်လက်နက်ကိုင်အဖွဲ့အကြမ်းဖက်ဝင်ရောက်တိုက်ခိုက်ခဲ့မှုကြောင့်ခမန်းကြီးရဲအရာရှိ73ဦးသေဆုံးပြီး9ဦးဒဏ်ရာရခဲ့တာပါ။ဒါပေမဲ့ဒီအပေါ်တုံ့ပြန်တဲ့ဥတီယာလမ်းကြောင်းပြောင်းခဲ့တာကတော့တက်မတော်လို့ခေါ်တဲ့မြန်မာစစ်တပ်ကနေအကြမ်းဖက်သမားတွေကိုချိန်မုံသွားမယ်လို့ကြတိပေးခဲ့ပြီးမြန်မာနိုင်ငံမှာမပြီးဆုံးနိုင်တဲ့တက်မတော်နဲ့ဖြစ်နေတဲ့တိုင်းသားလက်နက်ကိုင်အဖွဲ့အမျိုးမျိုးကြားမှာနောက်ထပ်သွေးကြောင်းစီးမဲ့ကဏ္ဍတစ်ခုအစဖြစ်လာစေခဲ့တယ်လို့ဆောင်းပါးရှင်တွေကဆိုပါတယ်ရိုဟင်ဂျာမွတ်စလင်ခုနှစ်သိန်းကျော်ထွက်ပြေးခဲ့ရပြီးလူမျိုးတုံးတပ်ဖြတ်မှုအဖြစ်ဆွဆွဲခံထားရတဲ့ရက်ဆက်လာတဲ့ဖိနှိပ်မှုတွေကြောင့်ရခိုင်ပြည်နယ်ဟာအရင်ကတည်းကနာမည်ဆိုးထွက်နေခဲ့တာပါရိုဟင်ဂျာဆိုတဲ့အတုံးနှုံးကိုတော့မြန်မာအစိုးရကအတိမတ်ပြုလက်ခံထားခြင်းမရှိပါဘူး။မြန်မာစစ်တပ်ဟာသူတို့ရဲ့နေမြေရှင်းလင်းရေးအတွက်ရခိုင်အတိုင်းဝိုင်းရဲ့အသက်အိုးအိမ်ကိုမွတ်စလင်တွေကချိမ်းခြောက်နေတယ်ဆိုတဲ့အကြောင်းပြချက်တစ်စိတ်တစ်ပိုင်းပေးခဲ့ပေမဲ့2009ခုနှစ်မှာစတင်ဖွဲ့စည်းတည်ထောင်ခဲ့တဲ့ AA လက်နက်ကိုင်အဖွဲ့အပေါ်မှာလည်းစစ်စင်ရေးကိုဆက်လက်ဆွနေနေတာဖြစ်တယ်လို့ဆောင်းပါးရှင်တွေကဆိုပါတယ်။အခုလို AA ကဗဟိုအစိုးရကိုစန့်ကျင်တဲ့လှုပ်ရှားမှုဟာအရင်မြမတမိုင်းကြောင့်အရာရောအခုလက်ရှိအခြေအနေအရာရောဖြစ်တယ်လို့ကြွမ်းကျင်သူတွေကပြောကြောင်းဆောင်းပါးမှာဖော်ပြထားပါတယ်။ကချင်ဘက်မှာစတင်ဖွဲ့စည်းခဲ့တဲ့ AA ဟာ2018ခုနှစ်မှာရခိုင်ဘက်ကိုပြန်လာခဲ့ပြီးတော့တိုက်ပွဲတွေကိုအရှိန်မြင့်တိုက်ခိုက်ခဲ့တဲ့အခြေအနေဆက်ရောက်ခဲ့ပါတယ်။ဒီမတိုင်ခင်မှာပဋိပက္ခတွေကိုအရှိန်မြင့်တက်စေတဲ့ဖြစ်ရပ်တွေထဲမှာရခိုင်ပြည်အုပ်ချုပ်ခဲ့တဲ့အထိမ်းမှတ်ပွဲတစ်ခုကိုအကြမ်းဖက်ဖြိုခွဲခဲ့တာကြောင့်အရက်သား9ဦးသေဆုံးပြီးရခိုင်ပြည်သူအများထောက်ခံတဲ့ရခိုင်နိုင်ငံရေးခေါင်းဆောင်တအုပ်ဖြစ်သူဒေါက်တာအေးမောင်ကိုဖမ်းဆီးပြီး2019ခုနှစ်မှာနိုင်ငံတော်ပုံကံမှုနဲ့ထောင်ဒဏ်အနှစ်20ချမှတ်လိုက်တဲ့ဖြစ်ရပ်ကိုဆောင်းပါးမှာထောက်ပြထားပါတယ်အယ်ဂျာဇီးယားရဲ့ဆက်သွယ်မေးမြန်းချက်အရာ AA ပြောခွင့်ရခိုင်တုခရဲ့ပြောဆိုချက်အရာရခိုင်ဟာသူတို့မြေဖြစ်တဲ့အတွက် AA အဖွဲ့အနေနဲ့အခြေချပိုင်ခွင့်ရှိတယ်လို့ပြောခဲ့ကြောင်းဆောင်းပါးမှာဖော်ပြထားပါတယ်ရှင်။ဆက်လက်တင်ပြမှာကလာမက်တရုတ်သမ္မတရှီရဲ့မြမခီးစဉ်ကအိန္ဒိယသမုဒ္ဒရာဒေသအခြေအနေပေါ်တက်ရောက်နိုင်တယ်ဆိုတဲ့ခေါင်းစဉ်နဲ့ဒီဒီပလိုမတ်မှာအမရာတီဟရေးသားထားတဲ့ဆောင်းပါးဖြစ်ပါတယ်။မြန်မာကနေတဆင့်အိန္ဒိယသမုဒ္ဒရာနဲ့ဆက်သွယ်ဖို့တရုတ်ရဲ့ဆယ်နှစ်စီမံကိန်းကိုတရုတ်သမ္မတရှီရဲ့မြမခီးစဉ်အပြီးမှာအကောင့်ထဲပေါ်မယ်လို့ဆောင်းပါးရှင်ကခန့်မှန်းထားပါတယ်တရုတ်မြန်မာစီးပွားရေးစင်ကြံလန်း CMEC နဲ့တရုတ်ကပတ်လန်းစီမံကိန်း BRI နှောင့်နှေးမနေဘဲစောက်လုပ်ရေးစီမံကိန်းတွေမြန်မြန်ဆက်လုပ်နိုင်ဖို့ရည်ရွယ်ချက်နဲ့မြန်မာခီးစဉ်ကိုစီစဉ်ထားတယ်လို့ဆိုပါတယ်အငင်းပွားပွဲမြေဆုံဆယ်စီမံကိန်းကိုဆိုင်းငံ့ထားခဲ့တာကြောင့်တရုတ်စီမံကိန်းနှောင့်နှေးခဲ့ရပြီးအခုလည်းတရုတ်ရဲ့အကျွေးနွန်တဲ့မြန်မာနစ်မှာစိုးရိမ်တဲ့အတွက်ကြောက်ဖြူရင်းနဲ့စိတ်ကန်းစီမံကိန်းကိုဆိုင်းငံ့ထားတာကြောင့် BRI ကပတ်လန်းစီမံကိန်းကိုမထိခိုက်စေဖို့တရုတ်ကကြိုးပမ်းနေတယ်လို့ဆိုပါတယ်ရွေးကောက်ပွဲအကြိုကာလမှာမြန်မာစီးပွားရေးအခြေခံဖို့အတွက်မြန်မာနိုင်ငံတွင်းရင်းနှီးမြှုပ်နှံမှုဝင်ငွေဆက်ဝင်လာနိုင်ဖို့အရေးကြီးတာကြောင့် CMEC စီးပွားရေးစင်ကြံလန်းစီမံကိန်းအလင်းအမြန်ဆောင်ရွက်ဖို့မြန်မာဘက်ကလည်းလိုလားနေတယ်လို့ဆိုပါတယ်။ရခိုင်ပဋိပက္ခတွေနဲ့ရခိုင်လက်နက်ကိုင်တက်ကြောင်မြန်မာနိုင်ငံရေးမတိမငိဖြစ်နေပေမဲ့လေအိန္ဒိယသမုဒ္ဒရာကိုမြန်မာကနေတဆင့်ထွက်ပေါက်လိုချင်နေတဲ့အတွက်တရုတ်ကရခိုင်အရေးမှာမြန်မာဘက်ကရက်တီပေးပြီးမြန်မာနိုင်ငံတွင်းရင်းနှီးမြှုပ်နှံမှုကိုဘာပဲဖြစ်ဖြစ်ဆက်လုပ်နေအောင်မှာပဲလို့ဆိုပါတယ်ကျောက်ဖြူကနေယွန်းနံပြည်နယ်ထိမြန်နှုံးမြင့်ရထားလမ်းကိုစောက်လုပ်နေပြီးဖြစ်ပြီးတရုတ်သမ္မတရှီရဲ့မြန်မာခီးစဉ်ပြည်တာနဲ့ဒီစီမံကိန်းကိုတချိန်ထိုးလှုပ်ဆောင်တော့မှအသေးချာပဲလို့ဆောင်းမရှင်ကဆိုပါရဲ့ရှင်နောက်ဆုံးအနေနဲ့တင်ပြချင်တာကအိန္ဒိယအတွက်မြန်မာနိုင်ငံကဘာကြောင့်အရေးပါတယ်လဲဆိုတဲ့ခေါင်းစဉ်နဲ့ဒီဒီပလိုမတ်မှာအက်ချနာအက်ဒမာကူရီနဲ့မူစတာဖာအဇူဒီနိုပူးတွဲရေးသားထားတဲ့ဆောင်းပါးဖြစ်ပါတယ်
အိန္ဒိယနိုင်ငံရဲ့အိနီချင်းနိုင်ငံတွေဦးစားပေးရေးမူဝါဒနဲ့အရှိမျော်မူဝါဒနှစ်ခုစလုံးမှာအကျုံးဝင်တဲ့တခုတည်းသောနိုင်ငံဟာမြန်မာပဲဖြစ်တာကြောင့်2020ပြည့်နှစ်မှာအိန္ဒိယအတွက်မြန်မာနဲ့ဆက်ဆံရေးကအရေးပါကြောင်းထောက်ပြထားပါတယ်။တောင်အာရှနဲ့အရှေ့တောင်အာရှကိုကုန်းတွင်းမှာမြန်မာနိုင်ငံကပေါင်းကူးပေးတဲ့အပြင်အင်ဒိုပစိဖိတ်ဒေသတန်တမာရေးအတွက်လည်းမြန်မာကအရေးပါတယ်လို့ဆိုပါတယ်။တရုတ်နဲ့ရှင်ရင်မြန်မာနဲ့စီးပွားရေးအရာဆက်ဆံရေးမှာအိန္ဒိယကနောက်ကျနေသေးတယ်လို့ဆိုပါတယ်။နှစ်နိုင်ငံစီးပွားရေးဆက်ဆံရေးတိုးတက်ဖို့ဆိုရင်နေဆက်လုံခြုံရေးပူးပေါင်းဆောင်ရွက်မှုတိုးမှဖြစ်မယ်လို့တိုက်တွန်းထားပါတယ်။ရခိုင်ပြည်နယ်တွင်တရုတ်ရဲ့ကြောက်ဖြူရေးနဲ့စိတ်ကန်းလိုပဲအိန္ဒိယကလည်းစစ်တွေစိတ်ကန်းပတ်လည်အထူးစီးပွားရေးဇုံဖန်တီးနိုင်ဖို့ရေရှည်ရီမန်းချက်ထားတာဖြစ်တယ်လို့ဆိုပါတယ်။အိန္ဒိယကကလကတာစိတ်ကန်းနဲ့စစ်တွေရေနဲ့စိတ်ကန်းတို့ချိတ်ဆက်တဲ့စီမံကိန်းလဲအိန္ဒိယကစတင်နေပြီလို့ဆိုပါရယ်ဘင်္ဂလားဒေ့ရှ်နဲ့ထိုင်းနိုင်ငံတို့ကတရုတ်ထုတ်ရေငုပ်သင်္ဘောတွေဝယ်နေချိန်မှာမြန်မာကလည်းအိန္ဒိယထုတ်ရေငုပ်သင်္ဘောကိုဝယ်ယူခဲ့ပါရယ်တရုတ်ရဲ့မြန်မာနိုင်ငံအပေါ်လွှမ်းမိုးမှုကိုအိန္ဒိယကရှင်းပြနေတာလဲဖြစ်တယ်လို့ထောက်ပြထားပါရယ်ဗုဒ္ဓဘာသာကြီးစိုးတဲ့မြန်မာလိုနိုင်ငံတွေကနေအိန္ဒိယကိုဖျားဖူးခီးစဉ်တွေရည်ကျင်းမှုအမွေအနှစ်တွေကိုလေ့လာတဲ့ခီးစဉ်တွေကနေအိန္ဒိယခီးသွားလုပ်ငန်းအတွက်ဝင်ငွေတောင်တိုးလာနိုင်သေးတယ်လို့လည်းဖော်ပြထားပါတယ်။မြန်မာနိုင်ငံနဲ့ဆက်ဆံရေးကောင်းမွန်အောင်လုပ်ချင်အဖြစ်ဒီလာမဲ့ဆယ်စုနှစ်အတွင်းအိန္ဒိယအတွက်အကျိုးများမယ်လို့ဆောင်းမရှင်ကဆိုပါတယ်ရှင်။ကြီးစုအားပေးကြတဲ့အတွက်ကျေးဇူးအထူးတင်ပါတယ်။